အဲ့ရှန်ဗီပိုးရှိတဲ့အမျိုးသမီးတွေအတွက်လိမ်မှုဆိုင်ရာနဲ့မျိုးဆက်ပွားကျန်းမာရေးဆိုင်ရာအသိပေးဆွေးနွေးပွဲတစ်ခုပြုလုပ်တဲ့အကြောင်းကိုတော့သတင်းတော်ဆွတ်ထုတ်သိမ်းကတင်ဆက်ပေးသွားမှာပါအဲ့ရှန်ဗီပိုးရှိသူအမျိုးသမီးတွေရဲ့လိမ်မှုဆိုင်ရာနဲ့မျိုးဆက်ပွားကျန်းမာရေးအကြောင်းအရာနဲ့ပတ်သက်တဲ့အသိပေးဆွေးနွေးတောင်းဆိုပွဲကိုမေလ 26日公園まあしてる妙都民よ。公園辺場まあしてる妙都民よ。あ、妙瀬坡、邪魔いね。え、パテて、え、温泉墓類をとりあえず手ポプラマ、関門さやしあ、この。あり、そのね、部分は、妙南岸まあしてる HIV ပိုးနဲ့နေထိုင်နေသူအမျိုးသမီးတွေရဲ့လက်ရှိကြုံတွေ့နေရတဲ့အခက်အခဲတွေအရာဒီဆေးရရှိမှုအခြေအနေတွေရောဂါပိုးရှိသူအမျိုးသမီးတွေရဲ့ခွဲခြားဆက်ဆံခံနေရမှုအခြေအနေနဲ့ကျန်းမာရေးဆိုင်ရာလိုအပ်ချက်တွေကိုဆွေးနွေးသွားခဲ့ပါတယ်အဲ့ဒီဆွေးနွေးပွဲကို NGO, INGO, UNFPA, Alliance အဖွဲ့အစည်းတွေနဲ့ပြည်တွင်းရှိ Pride အဖွဲ့အစည်းတွေအပြင် ဆွေးနွေးပွဲပြုလုပ်တဲ့အပေါ်မှာတက်ရောက်လာတဲ့အမျိုးသမီးတွေကလကောင်းတို့ရဲ့အမြင်ကိုအခုလိုပြောပါတယ်ကိုအမျိုးသမီးတွေမှာဖြစ်နေတာလေးတွေကိုဟိုဒီဆရာတွေတက်ဆိုင်ရာဆရာလေးတွေကိုအတိပေးပြီးဆွေးနွေးတဲ့ပွဲလေးအဲ့တော့ဒီဖြစ်နေတာလေးတွေပုံမူတည်ပြီးတော့ဆရာတွေကမြင်သွားမယ်ပေါ့နော်ဆွေးနွေးကြရရှိတဲ့အတွက်မြင်သွားတယ်မြင်သွားတဲ့အတွက်အကြံပေးတာတွေရလာမယ်နောက်ဆက်တွဲဘာ
ကျုံတင်းနေရတဲ့အခက်အခဲတွေပေါ့နော်ဒီ reproductive health and right ဘိန်းမှုဆိုင်ရာနဲ့မျိုးဆက်ပွားကျမ်းမာရေးအဲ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 
need to reshit it, a ludi, sigo, young chi on Jacob, Maru, Pilu Yare, Dreja, a conglo, positive mutamidi, Jacob, a joy sheet, meeting you go ten. A cool at the base when they don't so boy are. The man and HIV bonnet need to do mutamimia guyagani, but a mauzon jampi, Pilu kede boy pibi, now by male, salabulo doma pidelo, the abarekmia.